ဒီနေ့ဟုတ်လားကျွန်တော်လည်းကောင်းပါသေးတော့တန်းစီနာတွေနဲ့သတင်းပေါ်ပါနော်တန်းစီနာသတင်းပေါ်ပါကျွန်တော်နော်အခုတန်းစီဥပဒေကိုလမ်းဘက်ကိုသတင်းပေါ်ပါကျွန်တော်ပါနော်တန်းစီဒီရှိမှာဘာမှမရှိဘူးလေတန်းစီဒီဟန်တော်ရီလမ်းဘက်ပူလမ်းတော့ကာလီတစီရှက်ပြီးပြီးတော့ကျွန်တော်လည်းဟန်တော်ရီလမ်းတော့ကဘီပတ်ပြီးရှက်နေရဲ့ကာပေါ့စီလို့ရှိတယ် ဆိုင်ကုန်းလမ်းကြီးကိုလည်းပြန်ထွက်ပြီးပြောင်းအောင်လုပ်ရပြီလို့ပြန်ထွက်ပြီးအောင်လုပ်ရပြီလို့ဟိုကောင်လည်းပြန်လက်သွားပြီเนาะပြန်ထွက်ပြီးအောင်လုပ်ရပြီလို့ဆိုင်ကုန်းကျွန်တော်လည်းဟန်တော်ရီလည်းတော့လက်ရှိရေခဲ့ပြနေပြီလားအဲ့ဘက်ကအချိန်ကျွန်တော်အားလုံးကိုတော့တရားလို့ရပြီအစဉ်ပြေလားဆိုတော့ပြေတော့မပြေဘူးဟိုဘက်ကမီးတွေမှိတ်ထားတော့ဒီဘက်ကပါမီးတွေမှိတ်ထားတာဘာမှမမြင်ရ
ไม่เลยไม่จิ้วเนาะไม่เลยไม่จิ้วดีใช่มั้ยยอดจ้าเลยดีเว้ยเนาะทําไมวินาได้เซวล่ะครับเนี่ยก็ไอ้การดิซีเชก็ดิซีฮันดาริหวายอ่ะนี่ไปโปแล้วก็เซ้นตัวไปอ๋อนอกภาคก็ปะวนลาออกมั้ยนอกภาคก็ปะวนลาออกมั้ยตัวจ้าตะดิไปจ้าบ่าว ทุกข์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